တို့သားရေးအစိုးရပါရာဇိကကြပြီးနေတဲ့ပေါက်ကိုတော့ကလည်းပဲမဲအောင်လိုက်ကိုဘာလို့ဝေဖန်လဲဆိုရင်မဲအောင်လိုက်အနေနဲ့တရားထိုင်ပရိစိတ်ပြီးတော့ဘာသာရေးပဲလှုပ်တင်တယ်တဲ့နော်ယာဓုကနေနှုတ်ထွက်တဲ့တော့စစ်ကိုစစ်နဲ့တူအောင်တိုက်တဲ့ရှေ့တန်းမှာသေတဲ့စစ်သားတွေငဲပြီးတော့ကြည်ပါတဲ့အခုလာချိုးမှာဖြစ်ခဲ့တဲ့စစ်ပွဲတွေဟာအရန်ကိုကြေကွဲဝမ်းနေစရာကောင်းတယ်ဘုံမတွေငုံနေကြပြီဘုံမတွေကြည့်ဟုတ်တော့ခဏကဖို့ဖို့အရှိမဖတ်ပြတာအရာရှိတွေနဲတာမှမဟုတ်တာအရာရှိတွေသေတာတွေထွက်ပြေးတာတွေယာရုပြုတ်တာတွေအဖတ်ခံရတာတွေနဲတာမှမဟုတ်တာဒါဗိုလ်ချုပ်တွေကြီးပဲနော်ဗိုလ်ချုပ်တွေကြီးပဲအဲ့တော့အခုလားရှိုးမှာဖြစ်သွားခဲ့တဲ့စစ်ပွဲတွေဟာတော်တော်လေးကိုဘောမတွေအတွက်ကြေကွဲစရာကောင်းတယ်ဒါတော့မှလက်နက်ချအညံ့ခံတာတွေမပါသေးဘူးလက်နက်ချအညံ့ခံတာ300တဖွဲ့200တဖွဲ့စုစုပေါင်း500ကျော်ရှိသွားပြီဟောဒဏ်ရာစစ်ခွေးနဲ့မိသားစု500နီးပါးကိုစစ်တပ်ကတောင်းဆုပ်ပလုံးဆုပ်အမိုက်ပစ်တယ်လို့ပြစ်ထားခဲ့တာကလည်း500နီးပါးအဲ့တော့လန်နာချအညခံခဲ့တာက900ကျော်တောင်းဆုပ်ပလုံးဆုပ်အမိုက်ပစ်တယ်လို့ပြစ်ခဲ့တာက900နီးပါးစုစုပေါင်း1000ကျော်တယ်ကဲစုစုပေါင်း1000ကျော်တယ်အဲ့တော့ဘောမတွေခြေကွဲမယ်ဆိုရင်လည်းခြေကွဲစရာကောင်းတာပေါ့ဗျာနောက်တစ်ခုကဇော်မဲလုံးကဗာပြောတယ်လဲဆိုရင်ဇော်မဲလုံးကဒါစကားတော်ကီတော်တော်ကောင်းတာပေါ့နော်ဇော်ကဲဇော်မဲလုံးရဲ့တော်ကီတွေကဘုန်းတို့ Facebook ပေါ်မှာတော့မှပြောစမှတ်တွေရှိတယ်ပေါ့နော်ပြောစမှတ်တွေရှိတယ်အခုဇော်မဲလုံးကဇော်မဲလုံးရဲ့တော်ကီတပေါက်ရှန်ရှန်တောက်ဆိုတဲ့အတိုင်းပဲတိုင်းရဲသားလက်နက်ကင်ရဲ့ဌာနချုပ်တွေကိုမှတ်ပုံတင်ထားတယ်တဲ့သူဘာကိုပြောချင်တာလဲဆိုတော့တိုင်းသားတွေရဲ့စစ်ဌာနချုပ်တွေအကုန်လုံးကိုသူတို့သိတယ်ပေါ့နော်ဘယ်နှမှာဘာရှိတယ်ဘယ်နှမှာဘာရှိတယ်ဆိုတာကသူတို့အကုန်သိတယ်အကုန်သူတို့မှတ်ပုံတင်ထားတယ်ပေါ့နော်ခလုတ်ကလေးတစ်ချက်နှိပ်လိုက်ရုပ်တိုက်နှိပ်လိုက်တာနဲ့တိုင်းသားတွေရဲ့စစ်ဌာနချုပ်တွေအကုန်ပြဖြစ်တယ်ပေါ့ဗျာပြောချင်တာကတိုင်းသားတွေရဲ့စစ်ဌာနချုပ်တွေကိုဟိုလောင်ဒီတွတ်တွေဘာညာတွေပေါ့ဗျာလေရင်ပေါ်ကနေကြည့်ရင်အကုန်လုံးချိန်ထားပြီးသားပေါ့နော်ခလုတ်ကလေးတစ်ချက်နှိပ်လိုက်တာနဲ့ကိုအကုန်လုံးပြဖြစ်တယ်တဲ့ဒါဇော်မဲလုံးကပြောတာပေါ့နော်အေးအဲ့ဒီခလုတ်ကိုအခုချိန်ထိဘာလို့မနှိပ်သေးတာလဲဆိုပြီးတော့ဒါအမျိုးသားရေးအစွန်ရောက်မပါတာဖုန်းကြီးတွေကအခုမေးခွန်းထုတ်နေကြပြီပေါ့နော်မခံမရက်တွေဖြစ်နိုင်ရောအေးဇော်မဲလုံးမင်းပြောတော့တိုင်းသားတွေရဲ့စစ်ဌာနချုပ်တွေကိုမှတ်ပုံတင်ထားတယ်ဆိုနေပြည်တော်ကနေခလုတ်လေးတစ်ချက်နှိပ်လိုက်ုံနဲ့တိုင်းသားတွေရဲ့စစ်ဌာနချုပ်တွေပြဖြစ်တယ်ဆိုအခုသူတို့မှမခံမရတဲ့နေဖြစ်နေတာနော်အခုစစ်တပ်ရဲ့ lobby အမာခံပြိဿမတ်ပုတုကဗာပြောလဲဆိုရင်ဟိုပြက်မှတ်တွေအကုန်လုံးကိုတိုင်းသားတွေရဲ့စစ်ဌာနချုပ်တွေစခန်းတွေအကုန်လုံးကိုမှတ်ပုံတင်ထားတယ်ဆိုရင်နဲ့ဘိုးချုပ်ဇော်မဲထွန်းကိုကျမမေးမယ်တဲ့အဲ့ဒီခလုတ်ကြီးကဘယ်ဘုတ်ဘုတ်ကြီးတဲကိုရောက်နေတာလဲတဲ့ဘာကြောင့်အခုချိန်ထိမနှိပ်သေးတာလဲတဲ့ဘာကြောင့်အခုချိန်ထိမနှိပ်သေးတာလဲအဲ့တော့ဟိုကောက်ကောက်ပြောရရင်မင်းအောင်လိုင်းကလည်းလေကြီးတာပဲဇော်မဲလုံးကလည်းလေကြီးတာပဲနော်ဖို့ဖို့တို့ဒီဘက်ကဟိုလေအစိုးရကလည်းလေကြီးတာပဲเนาะအဲ့တော့ဘိုးတို့ဒီဘက်ကလေအစိုးရကလည်းလေကြီးတယ်ဇော်မဲလုံးတို့ကလည်းလေကြီးတယ်ဩတကယ်တမ်းအလုံးနဲ့တက်သေးပြနေတာကတော့ဂျားတဲ့ကတိုင်းရင်းသားတွေအမျက်ထွက်တာပေါ့ဗျာเนาะအဲ့ဒါတွေကိုတော့ဖို့ဖို့နောက်မှာပဲပြောမှာပေါ့ဗျာအခုတော့မပြောသေးဘူးပေါ့เนาะတကယ်တော့ဘိုးတို့ပြည်သူတွေကြည့်လိုက်ဒီຫນွေဦးတော်လည်းကြီးမှာစစ်တပ်ကလည်းလေကြီးတာကလွဲရင်တကယ်တမ်းကျတော့ဘာမှမလုပ်နိုင်အဲ့တော့စစ်တပ်ကိုအားကိုးတဲ့စစ်တပ်ကိုအားပေးတဲ့ထောက်ခံတဲ့ဘောမတွေကလည်းသူတို့အသေးနာကြတယ်ကြေကွဲကြတယ်ပေါ့နော်စစ်တပ်ကိုဝိုင်းပြီးတော့ဝေဖန်ကြတယ်တ
ဒါတွေကသူတို့စစ်တပ်ကိုသူတို့အားမလို့အားမရဖြစ်တာဗောနော်တကယ်ပြောရင်မြန်မာနိုင်ငံအခုမဲအောင်လိုင်းစစ်တပ်ကမ္ဘာအဆင့်38ရှိတယ်စတန်ဒတ်အာမီကြီးနော်အဲ့တော့ကမ္ဘာအဆင့်38ရှိတယ်လို့ဒါပြောထားတဲ့ဒီစတန်ဒတ်အာမီကြီးကဘောမတွေမေးခွန်းထုတ်မယ်ဆိုလဲထုတ်စရာကြေကွဲဝမ်းနေမယ်ဆိုလဲဝမ်းနေစရာအားမလို့အားမရဖြစ်မယ်ဆိုလဲဖြစ်ချင်စရာအခုကြည့်လေရှမ်းပြည်နယ်ရဲ့အကြီးဆုံးစစ်တမ်းကြီးတစ်ခုအခုလွယ်လွယ်လေးနဲ့ပြေးလိုက်ရပြီလွယ်လွယ်လေးနော်ဘလောက်မှတော့မကြောက်26ရက်ပဲကြာတယ်26ရက်တည်းနဲ့ချမ်းပြည်နယ်ရဲ့အကြီးဆုံးစစ်တမ်းကြီးတစ်ခုကိုအခုပြေးလဲရပြီအဲ့တော့ဘုံမတွေဘလောက်ပောက်ကွဲမလဲဆိုရင်ဘုံတို့စဉ်းစားကြည့်ကြပါဗျာဟောဖဖုံးတို့ဘက်ကနေရာယူထားတဲ့ယာတူးတွေအာဏာတွေပါဝါတွေယူထားတဲ့အစိုးရဆိုတဲ့လူကြီးမင်းတွေကိုလည်းကြည့်လိုက်ဖဖုံးတို့ပြည်သူတွေအားရသလားဆိုတော့လုံးဝအားရစရာတစ်ခုမှမရှိဘူးတကယ်ဖုံဖုံတို့ဘက်ကတော်လည်ရေးဘက်ကနေပြီးတော့နေရာယူထားတဲ့ယာတူးတွေယူထားတဲ့အစိုးရလူကြီးမင်းတွေကိုလည်းကြည့်လိုက်အလူခံတယ်ဟောပြည်သူတွေကိုခွန်ကောက်တယ်ဟောပင်ရဇာတတွေကိုရောင်းစားတယ်နော်3မျိုးအလူခံတယ်အလူခံတဲ့နေရာမှာလည်းပဲပတ်စံတွေအများကြီးရတယ်အဲ့ဒီပတ်စံတွေကသူတို့နိုင်ငံသားမှာတိုက်တွေဝဲတယ်ကားတွေဝဲတယ်ဇိမ်းတွေခံတယ်အော် PDFDC ကိုမရောက်ဘူးဒါအမှန်ပဲနော်အလူကန်တဲ့ပတ်စံတွေသူတို့ဇိမ်ခံပြစ်တာနဲ့ကုန်တယ် PDFDC ကိုမရောက်ဘူးနောက်တိုင်းခွန်တိုင်းမှာပသုံးလုံးတွေဖွဲ့တယ်ဘာကြောင့်အဲ့ပသုံးလုံးတွေဖွဲ့တာလဲဆိုရင်သူတို့ခိုင်းစားလို့ရအောင်ပသုံးလုံးတွေဖွဲ့တယ်အဲ့ဒီပသုံးလုံးတွေကို10ရောက်တဘူ3ဘီတကိတ်နော်သုံးဘေကိုတကိတ်ဖွင့်ပြီးတော့ကိုဂိတ်တွေပတ်စံကောက်စားတယ်ဒါတွေပဲတော့ဆိုတော့မကဘူးအဲ့ဒီပသုံးလုံးနေနဲ့ပေါင်းပြီးတော့ဘာလုပ်လဲတယံဇာတတွေကိုတူးဖော်ရောင်းစားတယ်ရွှေဆိုလဲရွှေကြောက်ဆိုလဲကြောက်တစ်ဆိုလဲတစ်အခုကုန်ပြီမြန်မာနိုင်ငံဟာနောက်3-4နှစ်နဲ့ဒီတော်လည်ရေးကြီးပြီးရင်ပြီးမပြီးရင်တော့နော်တဘာဝမြေပေါ်မြေအောက်ရေပေါ်ရေအောက်ဘာတစ်ခုမှမကြံ့တော့ဒါဖုံဖုံအမှန်တိုင်းပြောတာဘယ်သူမှမလိုက်ဘူးအမှန်တိုင်းပြောတာအဲ့တော့ဒီပသုံးလုံးတွေကဘာလို့လဲဆိုတော့10ရောက်တဘူ3ဘီတကိတ်အခေါ်လဲကောက်စားတယ်တဘာဝမြေပေါ်မြေအောက်ရေပေါ်ရေအောက်တယံဇာတတွေအကုန်လုံးလဲတူးဖော်ပြီးရောင်းစားတယ်အဲ့တော့အလူခံတဲ့ပတ်စံတွေကလည်း PDFDC ကိုဖုံဖုံတို့ဆယ်ဖို့တဖို့လောက်ပဲရောက်တယ်ဗျာနော်ခရီးရန်ဤပြောနေကပြောရတော့ဆယ်ဖို့တဖို့ပဲဒါ PDFDC ကိုရောက်တယ်ကိုးဘုံလောက်ကသူတို့ဇိမ်ခံပြစ်တာနဲ့ကုန်တယ်နောက်မြေပြင်မှာလည်းပဲဂိတ်တွေဖွင့်ပြီးတော့အခွန်ကောက်စားတယ်အဲ့ဒီပတ်စံတွေကလည်းဘယ်ရောက်လို့ရောက်မှလည်းမသိဘူးစိတ်ရင်းမရှိအင်းမရှိဘာတစ်ခုမှမရှိဘူးဒါတွေပဲတော့သူတို့မကောက်ဘူးတဘာဝမြေပေါ်မြေအောက်ရေပေါ်ရေအောက်တန်ရာဇာတာတွေအကုန်လုံးကိုလည်းပဲအကုန်လုံးကိုအပြောင်စနစ်နဲ့เนาะအပြောင်စနစ်နဲ့အကုန်စော်တယ်เนาะတဘာဝမြေပေါ်မြေရောက်ရေပေါ်ရောက်တည်ရစားတဲ့အကုန်လုံးကိုအပြောင်စနစ်နဲ့အကုန်စော်တယ်အခုအကုန်ပြီအဲ့တော့တည်ရစားတာတွေလည်းမရှိတော့ဘူးပြီးတော့တဘာဝအရင်းမြစ်တွေလည်းဘာတစ်ခုမှမရှိတော့ဘူးပြီးတော့အခွန်လည်းကောက်စားတယ်အဲ့ဒီကတည်ရစားတာကရတဲ့ပတ်စံတွေရောအခွန်ကောက်တဲ့ပတ်စံတွေရောဆင်းရင်းမရှိအင်းမရှိနဲ့ဖို့ဖို့တို့တချို့ယူကြီးတွေချမ်းသာကုန်ပြီဖုံဖုံပြောတာဒီဖုံဖုံရဲ့စကားကိုဖုံဖုံအာမခံနိုင်တယ်ဘယ်ယူကြီးတွေချမ်းသာကုန်လဲဘယ်ပီလီရက်တွေချမ်းသာကုန်လဲဆိုတော့ဖုံဖုံရှိမှာစည်ရင်းတွေရှိပါတယ်နော်စည်ရင်းတွေရှိပါတယ်အလကားဟတ်တက်မပြောပါအဲ့တော့တချို့ယူကြီးတွေတချို့ PDF တွေချို့ပါသုံးလုံးတွေမိန်းမတွေယူကုန်ကြပြီမိန်းမတွေတင်တော့ကုန်ကြပြီတိုက်တွေကားတွေနဲ့မြေပြင်ပေါ်မှာချမ်းသာကုန်ကြပြီဟောဒါကလက်ရှိမြေပြင်ပေါ်မှာရှိတဲ့အနေအထားအဲ့တော့ဖုံဖုံတို့တိုင်းပြည်ဟာတယံဇာတတွေဒါဆုံးရှုံးသွားတယ်ဒီတိုင်းခွန်တိုင်းမှာစစ်ကြီးကဘာမှဖြစ်မလာဘူးเนาะပြီးတော့ဂိတ်တွေဒါဖွင့်စားတယ်ဒီတိုင်းခွန်တိုင်းမှာစစ်ကြီးကဘာမှဖြစ်မလာဘူးဩလေးပေါ်မှာပရောဂျက်အမျိုးမျိုးနဲ့အလှခံကောက်စားတယ်เนาะဟိုဘန်နေဖွင့်တယ်เนาะမြေတွေရောင်းတယ်ကိုတူတွေရောင်းတယ်ပရောဂျက်တွေလုပ်တယ်အဲ့ဒီကရတဲ့ပတ်စံတွေက PDF တွေစီကိုဆယ်ဖို့တဖို့ပဲရောက်တယ်ကျန်တဲ့ကိုးပုံကသူတို့လေးပေါ်မှာတတိယနိုင်ငံမှာဇိမ်ခံစားတာနဲ့ပဲကုန်တယ်ပေါ့နော်ဒ
ဒါကြောင့်ဖဖို့တို့တိုင်းခွန်တဲ့တိုင်းမှာဘာတစ်ခုမှဖြစ်မလာခဲ့ဘူး။ဘာကြောင့်ဖြစ်မလာခဲ့လဲဆိုရင်လေတဲကနေအစိုးရဖွဲ့တယ်။လေတဲကနေပဲကွန်ဒိုတွေရောင်းစားတယ်၊မြေတွေရောင်းစားတယ်၊ပရောဂျက်အမျိုးမျိုးနဲ့အလှူခံတယ်၊ PDSC ကိုဆယ်ဖို့တက်ဖို့ပဲရောက်တယ်။မြေပြေပေါ်မှာလည်းတယံဇာတ်တွေတူးဖို့ရောင်းစားတယ်၊အခွန်ကောက်စားတယ်၊ PDSC ကိုမရောက်ဘူး။သူတို့ပဲချမ်းသာကုန်တယ်အဲ့ဒီအတွက်ကြောင့်တိုက်ခွတ်တဲ့မှာဘာမှဖြစ်မလာဘူးအဲ့တော့ဖမုန်းတို့တော်လိုင်းရေးတမားတွေဘက်ကကြည့်ရင်လည်းပဲတော်တော်လေးကိုဒေါသထွက်เสียစိတ်ဆိုးเสียမခံမရနိုင်เสียပောက်ကွဲเสียတွေဖြစ်တယ်ပေါ့နော်အခုဆိုရင်တနိုင်ငံလုံးကပြည်သူတွေအကုန်လုံးကဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါအကုန်လုံးပောက်ကွဲနေကြတယ်ဖဖို့တစ်ပါးတည်းမဟုတ်ဘူးပေါ့နော်အဲ့တော့မင်းအောင်လိုင်းပြိသက်တွေဘက်ကကြည့်ရင်မင်းအောင်လိုင်းကိုထောက်ခံတဲ့ဘောမတွေဘက်ကကြည့်ရင်လည်းပဲဖဖို့တို့ကြည့်မဲအောင်လိုင်းတို့ဘလောက်ညံ့တယ်လေเนาะကဘာပေါ်မှာအဆင့်30နဲ့ရှစ်ရှိတဲ့စတန်ဒတ်အာမေကြီးအဲ့ဒီစတန်ဒတ်အာမေကြီးကအခု26ရက်အထက်နဲ့เนาะတိုင်းရင်းသားတွေကိုစစ်တိုင်းကြီးတတိုင်းကိုပေးလေရပြီเนาะစစ်ဗိုလ်ချုပ်တွေအများကြီးအဖန့်ခံရတယ်စစ်ဗိုလ်ချုပ်တွေအများကြီးအသက်ခံရတယ်เนาะအဲ့တော့မင်းအောင်လိုင်းကိုထောက်ခံတဲ့ဒီဘောမတွေခြေကွဲမယ်ဆိုခြေကွဲเสียဟောပောက်ကွဲမယ်ဆိုပောက်ကွဲเสียအေးအဲ့ဒီလိုပဲဖဖို့တို့တော်လိုင်းဘက်ကကြည့်ရင်လည်းပဲเนาะဖဖို့တို့အသက်ပေးပြီးတိုက်ပွဲဝင်နေတဲ့လူငယ်တွေရှိတယ်เนาะအဲ့ဒီလူငယ်တွေကိုအနောက်ကနေပြီးတော့ပန့်ပိုးပေးနေတဲ့ဖဖို့တို့ပြည်သူတွေရှိတယ်ထောက်ဖို့လူရှိတယ်ဒါပေမဲ့ဖဖို့တို့တိုင်းခွနဲ့တိုင်းမှာ၃နှစ်နဲ့6လသာရှိခဲ့တယ်ဘာမှဖြစ်မလာခဲ့ဘူး